ဆိုတော့ဒီညမျိုးကိုကျွန်တော်ဒီနေ့မှပြောမယ်လို့လူချင်းမင်းတို့မျှော်လင့်နေလို့လားအားလုံးပဲမိနာပေါ်နေပြည်သူရပါစေ user review tag channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်လူချင်းမင်းတို့စိတ်ညစ်နေရလားခင်ဗျာစိတ်ညစ်နေရဆိုလို့ရှင်တော့ကျွန်တော်လက်ရှိဆော့နေတဲ့ game လေးတစ်မျိုးနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီ game လေးကဆိုလို့ရှင်တော့နာမည်ကဘလာဘလာဖြစ်ပြီးတော့ဒါဒီထဲမှာဆိုရင်တော့ငါးပြစ် solo game ဘာ game ညာ game အကုန်လုံးကိုဆော့လိုက်ရမှာဖြစ်ပါတယ်ဆိုတော့ဒီ game လေးကိုဆော့ကစားခြင်းနဲ့ဆိုလို့ရှင်တော့ဖုန်းနံပါတ်ဘလာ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 နဲ့ Facebook ဘလာဘလာဘလာနေပြီးတော့ဆက်သွယ်ပြီးတော့ဆော့ကစားနိုင်မှာဖြစ်ပါတယ်ငွေကြေးဆိုလို့ရှိရင်လည်းဒါ KB Wave Pay နဲ့ CB Pay အစင်ပြောင်းထုတ်လို့ရပါတယ်ဆိုတော့ဒီညမျိုးကိုကျွန်တော်ဒီနေ့မှပြောမယ်လို့လူချင်းမင်းတို့မျှော်လင့်နေလို့လားဗီဒီယိုလေးကိုပဲစားရတယ်ပေါ့ဆိုတော့ပြန်ပြောရမယ်ဆိုလို့ရှိရင်တော့ခုနကတော့ကျွန်တော်ပြောကြည့်တာပေါ့နော်မပြောတတ်ဘူးဗျဒါမျိုးပြောတတ်တဲ့လူတွေကတော်တော်လေးကိုဒါအရေးချင်းနဲ့ပြည့်စုံတယ်လို့ပြောရမှာပေါ့နော်ကျွန်တော်အဲ့လိုမျိုးတောက်လျှောက်ကြည့်လည်းမပြောတတ်ဘူးအာပြီးတော့ကျွန်တော်မှာ contact ရှိတယ်ဗျဒါပေမဲ့ကျွန်တော်ကြိုပြီးတော့မရေးထားဘူးဘာမှအလွတ်ပြောတာပေါ့နော်အလွတ်ပြောတာဆိုတော့တော်တော်များများကကျွန်တော်အစီအစဉ်မကြရလဲရှိသလိုတချို့မေ့သွားတယ်လည်းရှိတယ်ပေါ့နော်ဒါကဘာကောင်းလဲဆိုတော့ကျွန်တော်အစီအစဉ်ကြရရေးထားတာမဟုတ်တဲ့အတွက်ကြောင့်ကျွန်တော်မှာမှားနိုင်တာတို့စာအုပ်ကြီးကြီးပြောနေရတဲ့ပုံမျိုးတော့မဖြစ်ဘူးပေါ့ဗျာအခုဒီလိုမျိုးဆိုလဲကျွန်တော်အဲ့လောက်အရှိကျွန်တော်မပြောနိုင်ဘူးအစတော့ဒီလိုပြောနိုင်တဲ့လူတွေလည်းကျွန်တော်တစ်ဖက်ကလေးစားတယ်ပြီးတော့ဒီနေ့မှကျွန်တော်ပြောချင်တဲ့အကြောင်းအရာကလူမျိုးကြော်ညာတော်တော်လေးကိုတော်တော်မှတော်တော်လေးကိုပေါ်လာတယ်ပြီးတော့ဗီဒီယိုတွေလည်းတော်တော်လေးကိုပေါ်လာတယ်ပေါ့နော်ပွင့်လင်းပြောမယ်ဆိုရင်တရားဘူးသုံးပုတ်တွေပေါ့နော်ဒါမျိုးတော်လေးကိုပေါ်လာတယ်ဆိုတော့အခုလိုမျိုးဟာတွေပေါ်လာတာကဘာတွေကောင်းလဲပေါ့နော်အဲဆိုတော့ကောင်းကျိုးဆိုတာထက်ဗျာကောင်းကျိုးကတော့ရှိပါတယ်ကောင်းကျိုးကတော့ကျွန်တော်ကြံမှန်းပြောမယ်ဆိုရင်တော့ကျွန်တော်တို့ဟိုကြည့်စရာ Facebook မှာအချိန်ဖုံးစရာ content တွေ video တွေတော့ရှိတာပေါ့ဗျာဒါမှလည်းကြည့်ရတာတွေကအစင်ပြေမနေဘူးပေါ့နော်ကျွန်တော်ဆိုလိုတဲ့လူတွေကိုသဘောပေါက်မှာပါကျွန်တော်ဒီမှာတော့ဘယ်အဖွဲ့အစည်းဘယ်ပုဂ္ဂိုလ်တူဦးတယောက်ကိုမှကျွန်တော်ထိခိုက်စေလိုတဲ့ရည်ရွယ်ချက်မရှိတဲ့အတွက်ကြောင့်ကျွန်တော်အဲ့ဒါတော့ထည့်ပြောမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်ပြောတာကိုသဘောပေါက်မှာပါဘသူတွေကဘလူတွေဖြစ်တယ်ဘာညာဆိုတာနော်ဆိုတော့ကျွန်တော်ဒီဘောင်းကိုကြော်လိုက်မယ်ဆိုတော့အစပြီးပြောရမယ်ဆိုလို့ရှိရင်တော့ဒီလိုဗီဒီယိုတွေပေါ်လာတဲ့အပေါ်ကစူးကျိုးတွေကိုကျွန်တော်စိုက်ပြပြမယ်နော်အဲဆိုတော့ဂိမ်းတွေကိုသူတို့မိတ်ဆက်တယ်ဟုတ်တယ်ဒီ game တွေကိုဗျာဒါကျွန်တော်နဲ့ရင်းနှီးတဲ့တွေတောင်မှတချို့ချို့တော့တွေပေါ့နော်တချို့ငွေကြေးကြက်တဲလာပြီးတော့ခက်ခဲလာတဲ့အချိန်တွေမှာဆိုလို့ရှင်ဟာဒီ game သွားဆော့ရင်ကောင်းမလားဒီ game သွားဆော့လို့ရှင်တော့ငါတို့ကဘယ်လိုမျိုးအကျိုးမြတ်တွေရမှာလဲဘာညာဆိုပြီးတော့ပြောတာလေးလည်းရှိရပေါ့နော်အဲဆိုငွေဖြစ်လွယ်တယ်ဗျာပြီးတော့ဒီကနေပြီးတော့တကယ်ကိုပတ်စံရတယ်ဘာညာဆိုပြီးတော့တော်တော်များပြောတဲ့အတွက်ကြောင့်လူတွေကယုံကြည်မှုရှိတယ်ဒါကြောင့်သွားဆော့ခြင်းညာတယ်ဒီမှာဆိုးကျိုးရှိတာကဒီလိုလောင်းကစားဂိမ်းတွေဒီဘယ်တော့ခါမှတက်သလုံးနိုင်မှာမဟုတ်ဘူးနံပါတ်1အချက်ပထမဒဂျင်လောက်တော့ပေးနိုင်လိုက်မယ်ဒုတိယဒဂျင်လောက်ကနေစပြီးတော့သူတို့ကဖြည်းဖြည်းချင်းပြန်ပြီးတော့တည့်ယူမှာပေါ့နော်ပြီးတော့လောင်းကစားဆိုတဲ့သဘောတရားကလည်းအဆောင်နည်းကရှိပါတယ်ဘယ်လိုလဲဆိုတော့ကိုကရှုံးနေရဆိုပြီးတော့လိုက်လိုက်လို့ရှိရင်ဒဂျင်ဒဂျင်တော့နိုင်တယ်ဗျာဒါပေမဲ့လောဘအရန်တက်လာလေလေလောင်းကစားရှုံးနေလေပဲမရှိရသူဆိုလို့ရှိရင်အကျွင်းလုံးထဲမှာပို့ပြီးတော့နစ်လေလေပေါ့နော်ဒီလိုဖြစ်တဲ့အနေအထားကြောင့်ကျွန်တော်ကတော့ဒါတွေအားမပေးဘူးဗျာပွင့်လင်းပြောတာဒီလိုမျိုးလုပ်တဲ့ဗီဒီယိုလည်းကျွန်တော်အားမပေးဘူးဒီလိုနေရာမှာကျွန်တော်တို့နိုင်ငံသူတွေအမှတ်မှားနေရရှိရဗျာဘာလဲဆိုတော့မကြိုက်ဘူးမှန်းနေသွားမစဲနဲ့မကြည့်နဲ့ကျွန်တော်ပြောရှင်းရှင်းလေးဘလို့လဲဆိုတော့ဟာကိုကသူ့ကိုဟားကျင်လို့သူ့ကိုထိစေကျင်လို့ကိုက comment တွေသွားပေးတယ် like တွေလုပ်တယ် react တွေပေးတယ်ပြီးတော့အပြစ်တွေသွားပြောတယ်ဒီလိုမျိုးပြောတာတွေကနောက်ဆုံးဘယ်သူပဲအကျိုးဖြစ်တာလဲသိလားအဲ့ဒီ content creator ဆိုရဲကောင်တွေပဲအကျိုးဖြစ်တာဘာလို့လဲဆိုတော့ဗျာသူတို့ကဗီဒီယိုတင်ပြီးလို့ရှိရင်ဒါ10ယောက်မှ10ယောက်လောက်ကကိုစီမှာလာမန်းနဲ့ comment နိုင်လို့လို့မဖတ်ဖြစ်ဘူးတော်တော်များမှမဖတ်ဖြစ်ဘူးဗျာကျွန်တော်ခုနကပြောဆိုပဲ10ယောက်မှ10ယောက်လောက်ကမဖတ်ဖြစ်ဘူးကြော်သွားတာများတယ်ဆိုတော့ကိုကဘာပြောထားလဲသူတို့မသိဘူးကို react တွေကဘယ်လောက်တွေပေးနေလဲလဲသူတို့တော်တော်များမသိကြအောင်ဒီလိုအချိန်မှာကိုရီနိုင်ငံသူတွေကမှားနေတာကသွားပြီးတော့အမှ comment နေပေးရတာနဲ့ဒီမှာမောင်းရင်လည်းမောင်းတဲ့အကြောင်းအစင်မပြေဘူးဆိုတဲ့အကြောင်းတွေကို comment ပေးရတာနဲ့ပြီးလို့ရှိရင် react တွေသွားပြီးတော့ဟာဟာဆိုလဲဟာဟာမလို့သွားပေးရတာနဲ့ပြီးတော့ view ပြာကျွန်တော်ပြောပြမယ်ဒီဗီဒီယိုကကြော်သွားလိုက်လို့ရတဲ့ဗီဒီယိုနော်ဘဒူးမှတစ်ခုချင်းနေလိုက်ကြည့်ရမယ်လို့မပြောထားဘူးဆိုတော့အဲ့ကြော်သွားလို့ရတဲ့ဗီဒီယိုမှာကိုကဝင်ပြီးတော့အဲ့ဒီ play button လေးကိုဘတ်ဆိုနှိပ်လိုက်တာနဲ့ view ကဘတ်ဆိုတက်သွားဟုတ်မှာဆိုတော့အဲ့လိုတက်သွားတဲ့အနေအထားကြောင့်ကိုကជីជីမជីជីနော်ကိုဘလောက်ထိပဲជីជីမជីជីအဲ့ဒီနှိမ့်လိုက်မိတာနဲ့ကိုတက်ပြီအဲ့ဒါကြောင့်သူတို့ဘက်မှာကဘလို့ဖြစ်လဲဆိုတော့သူတို့ဘက်မှာက view ကတောက်လျှောက်တက်ပြီးတော့သူတို့ရဲ့ target တွေကအကုန်ထိရရသိလားအဲ့ကြောင့်ကျွန်တော်ပြောချင်တာက social punishment လုပ်ချင်တယ်အခုလိုမျိုးဟာတွေကိုတကယ် gain နဲ့ပတ်သက်တာတွေကြော်ကြော်ညာနေတာတွေပြီးတော့တရားဘူးသုံးပုတ်တွေကိုပပျောက်ချင်တယ်ဆိုလို့ရှင်ကလုံးဝ
လိလူရှူလိုက်မှပဲရမယ်ဗျာလိလူရှူလိုက်ပေါ်လာလည်းမကြည့်နဲ့ရီယယ်လည်းမပေးနဲ့ဝင်လည်းမကြည့်နဲ့ကွန်မန့်လည်းမပေးနဲ့အဲ့ဒါဆိုလို့ရှိရင်တို့ဆက်ပြီးရည်ဒီဖို့ဆိုတာမလွယ်တော့ဘူးဒါကျွန်တော်ပြောနေတူးတယောက်ချင်းစီနဲ့ဆိုင်နေနော်တူးတယောက်ချင်းစီကနေပေါင်းတော့မှအယောက်တစ်ထောင်ဖြစ်တာအယောက်တစ်ထောင်ပေါင်းတော့မှအယောက်တသိန်းတို့တသန်းတို့ဖြစ်တာဆိုတော့ကိုတူးတယောက်ချင်းစီကအရန်ရေးကြည့်တယ်ဆိုတော့ကိုတူးတယောက်တည်းကနေစပြီးတော့ဒီမျိုးလှုပ်လိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးတရားဘူးသုံးပုတ်တွေလည်းပေါ်လာမှာမဟုတ်တလို့တကယ်တော်ပြီးတကယ်တက်ပြီးတော့တကယ် educate ဖြစ်တယ်တကယ် knowledge ကျွယ်ဝတဲ့သူတွေနေရာရလာမှလည်းဖြစ်တယ်ပေါ့နော်ဆိုတော့အခုလိုမျိုးတကယ်ကုတ်သွေးဆုပ်နေရဗျာတပုတ်ဝင်ပြောရမယ်ဆိုတော့ကုတ်သွေးဆုပ်တာတို့ပြီးတော့ကို့လူမျိုးအချင်းချင်းမှာဒီလိုမျိုးပြန်လုပ်နေတဲ့ gain တွေလည်းနောက်ပိုင်းညာရင်ပျောက်ပျောက်သွားမှာပေါ့နော်ကျွန်တော်ဆိုလိုချင်တာ gain တန်းကိုကျွန်တော်မပြောဘူးနော်ကျွန်တော်ပြောချင်တာကုနာလူမျိုးပေါ့နော်တရားဘူးသုံးပုတ်သမားတွေနဲ့အဲ့ဒီဘယ်ဟာမှမသိတဲ့ gain company တွေ contact တွေဒါမျိုးတွေပျောက်သွားဖို့အတွက်အဓိကရည်ရွယ်တယ်ကျွန်တော် company တိုင်းလူလူကလောင်းကစား company တိုင်းလူလူကကျွန်တော်မကောင်းလို့မပြောဘူးပြီးတော့အကုန်လုံးလိန်နေလို့လည်းကျွန်တော်မဆိုလို့ဒါကိုလည်းခွဲခြားလေးသိဖို့တော့လိုတယ်ပေါ့နော်ဆိုတော့အဓိကပြောချင်တာကတော့ဒါကိုဘက်ကနေပြီးတော့တူးတယောက်ချင်းစီကနေပြီးတော့စင်ကျင်မျိုးတာလုံးမယ်ဆိုလို့ရှိရင်တော့ဒီလိုမျိုးတရားဘိုးသုံးဖို့ဒီပောက်ပြောက်သွားနိုင်မယ်။ကြမှာပဲဒါကျွန်တော်တို့တကယ်ကြည့်ချင်တဲ့တကယ် contact ကောင်းကောင်းတဲ့ video တွေပြီးတော့တကယ်အတွေ့အကြုံ knowledge ကျွယ်ဝပြီးတော့ကို့အတွက်တကယ်အကျိုးဖြစ်မဲ့ video တွေကတကယ်ကိုကို့စီကိုရောက်လာမှာပေါ့နော်။ဒီနေ့ကျွန်တော်လုပ်ပေးချင်တဲ့ video လေးကတော့ဒီလောက်ပါပဲ။ဟုတ်တော့ပြောလိုက်တယ်ဆိုရင်တော့တော်များသဘောပေါက်သွားမယ်လို့ထင်ပါတယ်ကိုယ့်ရဲ့ထင်မြင်စကြယ်လေးကိုလည်းအောက်က comment ထဲမှာဝင်ပြီးတော့ရေးခဲ့ပေးလို့ရပါတယ်ကျွန်တောကတော့လုံးဝတိုက်တွန်းနေတာကဖြစ်နိုင်လို့ရှိရင်တော့လောင်းကစားကိုလုံးဝမလုပ်ပါနဲ့လောင်းကစားကိုလှုပ်ချင်တယ်ဆိုလို့ရှိရင်လည်းအပျော်လောက်ပဲလုပ်ပါအပျော်လောက်ကိုမှဒါလောဘမတက်ပါနဲ့ရှုံးတယ်ဆိုလို့ရှိရင်လည်းရှုံးတဲ့အတိုင်းလေးပဲထားလိုက်ပါရှုံးတယ်ဆိုပြီးတော့တောက်လျှောက်အနောက်ကလိုက်တာတို့ပြီးလို့ရှိရင်ကိုကလောဘလေးနဲ့ထဲမိရတယ်လောင်းကစားဆိုတာကရှုံးပါလိမ့်မယ်နောက်ထပ်တစ်ခုထပ်ပြောဖို့ရှိတာကဒီလိုမျိုးတရားဘူးသုံးပုတ်တွေမကြည့်ချင်ဘူးပြီးတော့ဒီမျိုး contact ဘာမှမသိတဲ့ contact တွေကိုလည်းကိုကမကြည့်ချင်ဘူးဆိုလို့ရှိရင်တော့အကောင့်စနှုတ်လို့ရတာတော့ကျွန်တော်ဦးနဲ့ပြောလိုက်သလိုမျိုးပဲဒါသူတို့ရဲ့ video ကိုတော့လည်းမကြည့်ပါနဲ့ comment လည်းမပေးပါနဲ့ real လည်းမလုပ်ပါနဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့လိုချင်နေတဲ့ contact ကောင်းကောင်းသမားတွေအများကြီးပေါ်လာပါလိမ့်မယ်လို့ပြောရင်းနဲ့ပဲဒီနေ့ video လေးတော့တော့ပါပဲကျွန်တော်ရဲ့ဒီနေ့ video လို့ကြည့်နေသက်တယ်ဆိုလို့ရှိရင်လည်း like and subscribe button နဲ့ပြီးတော့ကူညီပေးလို့ရပါတယ်ကြည့်ရှုပေးကြတဲ့တူးတယောက်ချင်းစီအောင်လည်းကျွန်တော်ကျေးဇူးများရည်တင်ပါတယ်ကျွန်တော်နောက်ထပ် video တစ်ခုကြမှာပြန်လည်ဆုံနေကြတာပါ